Jai Kamya, Jai Uchomiso, Gube, Pramazo, maybe at the say. General Nangama, Pimia, Yoga, body, the Yune, a sin, a you, send a patabido, or Bari Pimia, so at Pramazo, maybe at the Kamya. Okay, General Nangan, the Pomuse, Nangan, Nema, the Group Power and Peter, Alo Nema, Mopam Peter, the Chikai Daya, Jump, Harado, Yazo Maria. Okay, Kamya. The Chikai Daya, never the video, Pilla, now said Dre, the Chikai Daya, Jump, Pilla, the Kaukui, now we do the neglected trauma. Okay. So, Masan Shao Nine Dre, you Jura, Como, Piamated Dre, Penny, Kaute Gui, Jetanaria, Yazo Mabe. Okay, Kamya. Arabian, Naga Pure, General Ya Gila de Kama, the G generation, the Gila de Kama, Omen Lade, the use the near Pissin, Bianle Muma, the Pipine, Piasi, a Pina Bianet, Ma, now by that don't say Jola, a Piagam Yala dread, a Yogan, but the Biro, Duna Kana, who made her a Megonia, to Ryan needs to do a Jodinia. Kesari Pibali. Okay, ba, Jesu made the Mary say, Daro General Nanga and Itaboli, then Nazi Joboli, General Indian and Maso, that Jonathan, the Memashimatene, then I okay. Then I saw General de Cesar body, that's all. A true Nanga Pay Yoga, Pimialis, General Miguin people, maybe. Okay. So, we like to know the common disease in the India for general population. What are the most likely orthopedic problems? Common orthopedic problems in India? Yeah. Okay. Every day, suppose we do a clinic, outpatients, we commonly see knee pain, shoulder pain, back pain. There is no day without even seeing one of these. And to some extent, there is also some hip joint pain, also foot and ankle pain also. The shoulder pain and the foot and ankle pain is slowly increasing in numbers, maybe because we also have a big population of diabetic affected individuals. And in any country anyway, back pain and knee pain is very common. Yes, very similar in our country, the same, the ASEAN country. Sia Ishen Biaro, through Nangamale, the Siaguna to Nobure, the Duna, Kana, Nize, Gidamia Lunarema, the Duna Kana Luna, Maparanes from Mashiba Ule. I would not buy my the Pacone or now the Chagin Woody or Pian Pobiro, now by my Nala Dria Bade. Hello Nala Dria, Dutenaro, the Sijo Jump Pilade, now said the Piatanari Jama, Balade, Pila, the Duaro, Timare. Okay. Alone the ASEAN and General Nang to Domiaro, Chete Yoga Diaro, Dudu. Okay, just about say, the Matuna Chabi, the Sia less so maybe, take out Kaita, not a young Miller, so Rabulotin as was Sia people. The Duna, the Goloma to a body weight, to Romania, the Dua to a Tansan Tara today. Nazania Nebilo, Gibian Lade, Gibian Laya Nebilo, the Pipine, as you yell video, not by my old Minjamo. I pit a piston, Emma Piston to Coop Pede, Luranga, Chambre Lumiaba. Duma, the Do Sene, Auga, Chijin Waka Dune, the Boa Baune, Chama. Can have a wash out the sheet, pushing the sheet there. Now, you yet 10 months with you knew the sheet. The you knew they are the city go to shallow ya to a Tansan Bay. Jarama short absorber, you meniscus with it, grandly the sheet. Duria, Mana, Jao, Tansan Hale, Arabians, 2 years, but when Jama see a drop daddy, Bama see a drop daddy, Dugoma see a drop daddy, I don't 10 years have a dread. Do the other solution, the duo common. Don't travel, you did that, don't travel, you are bad. That we met, Nazinega, Agza Lulu web pipet. Now Tigai Yalu web pipet. Kunaga say up your leg. Can have it cushion. Washa lady, do the machine, when they are Yala Daba. Hello, Yale Kama, then dead net, Gudam who, Sunshine who, my big gave so in. The Diana, Bobby of Jessica. Hello, Jessie net. There we are the Yala. Kanagwale go legend and Yamia Lava. I Miala Kama, the
တကူလုံးရဲ့တန်ကိုထမ်းထားတာဒီတင်ပစုံပြီးရင်ဒူကအဓိကကြတဲ့အတွက် weight bearing လုပ်တဲ့အတွက်သူကဒီအခန်းနှစ်ခန်းရှိပါဒူကောင်းပါအတွင်းဘက်နဲ့အပြင်ဘက်အတွင်းဘက်မှာရှိတဲ့အစစ်အိမ်တွေကပျက်စီးလာပြီးတော့ဒူးနာတယ် osteoarthritis ဆိုတဲ့ဒူးနာယောဂါကိုလူတော်တော်များများအသက်ကြီးတဲ့သူတွေအများကြီးခံစားရပါတယ်ကောင်းပါပြီဆရာကျွန်တော်တစ်ဆက်တည်းပဲဆက်အောင်မေးပြသေးအဲ့တော့ကျွန်တော်တို့ဒီအဲ့ဒီယောဂါကိုဘယ်လိုကာကွယ်လို့ရမလဲခင်ဗျာအသက်အရွယ်ရကြတော့ဘယ်အချိန်မှစဖြစ်တယ်ဒူနာကဖြစ်တဲ့ဟာကာကွယ်လို့ရလားဆိုရင်တကယ်တော့ကျွန်တော်တို့အိုမင်းချင်းကိုတော့တားဆီးလို့မရပါဘူးပျက်စီးခြင်းကိုလည်းတားဆီးလို့မရပါဘူးဒါပေမဲ့ကိုကသူတို့ကိုကောင်းမွန်အောင်စောင့်ရှောက်လို့ရပါတယ်ဟုတ်ကဲ့ဘာနဲ့စောင့်ရှောက်မလဲဆိုရင်ငယ်စဉ်တွေကမှန်မှန်လေ့ကျင့်ခန်းပေါ့လေ့ကျင့်ခန်းမှန်မှန်ကန်ကန်လုပ်မယ်ဆိုလို့ရှိရင်ဒီကုနာပျက်စီးခြင်းတွေကိုဖြစ်စေမဲ့ဟာတွေကိုကာကွယ်ပြီးသားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါတော့မှန်မှန်ကန်ကန်လေ့ကျင့်ခန်းလုပ်ဖို့လိုပါတယ်ကြွက်သားတွေတန်ဆွမ်းအောင်အစက်မြစ်တွေတန်ဆွမ်းအောင်နေ့စဉ်ပုံမှန်လေ့ကျင့်ခန်းတွေးပူလေ့ကျင့်ခန်းကိုယ်လက်လှုပ်ရှားမှုလေ့ကျင့်ခန်းငယ်စဉ်တွေကလုပ်မယ်ဆိုရင်စောင့်ရှောက်မယ်ဆိုရင်ကာကွယ်ပြီးသားလေ့ကျင့်ခန်းဆိုတာဘယ်လိုမျိုးလေ့ကျင့်ခန်းလဲလေ့ကျင့်ခန်းဆိုတာအကျော်လျှော့လေ့ကျင့်ခန်းတွေးပူလေ့ကျင့်ခန်းကျွန်တော်တို့ငယ်စဉ်တွေကမနဲ့အဲ့ရထားရင်ဒီရေဒီယိုကလာတဲ့1 2 3 4ဆိုတဲ့လေ့ကျင့်ခန်းကိုနိုင်ငံတကာမှာလည်းဒီအချိန်မှာဒီလိုပဲတနိုင်ငံလုံးလူလူနဲ့ပန်းချန်တွေမှာသူတို့လွတ်လပ်တဲ့ဒီ free space ပေါ့ဟုတ်ကဲ့ဒီပတ်ဝန်းကျင်မှာရှိတဲ့နေရာတွေပါလူဒုအသွင်နဲ့တော့၎င်းအားလုံးပုံမှန်လေ့ကျင့်ခန်းလုပ်ဖို့လိုအပ်ပါတယ်ဒါကတော့မနေ့စောစောအလုပ်မသွားခင်ပေါ့နောက်အလုပ်အတွင်းမှာလည်းလုပ်လို့ရတယ်အလုပ်ကပြန်လာရင်လည်းလုပ်လို့ရတယ်ဒီလေ့ကျင့်ခန်းကိုတော့အားလုံး glue စိုက်ပြီးတော့အချိန်ပေးပြီးတော့ရင်းနှီးမြှုပ်နှံမယ်ဆိုရင်ကာကွယ်ပြီးသားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါကျွန်တော်တို့ကျမ်းမာရေးသိပညာရပါလေနို့နဲ့နို့ထွက်ပစ္စည်းဟာဒီကျွန်တော်တို့အယိုးအဆစ်အတွက်ကျွန်တော်ခန္ဓာကိုယ်မှာရှိတဲ့အယိုးနဲ့အဆစ်အတွက်ဘယ်လိုမျိုးအထောက်အကူပြုတယ်လဲเนาะဘယ်လိုမျိုးကောင်းကျိုးပေးတယ်လဲဆိုတာဆရာကြီးကိုဒေါက်တာကိုစီနန်ကိုကျွန်တော်မေးချင်ပါတယ်ခင်ဗျာ Our people like to know for the bone health we want to know about the calcium and milk and dietary product can help for the bone and bone health is it true and what is your opinion yes one important constituent of bone and bone strength is calcium certainly in our population there seems to be a widespread vitamin D deficiency for some reason in spite of good sunlight because for vitamin D sunlight exposure is very important. Yes. Maybe the lifestyle has changed mostly our job is now indoors and our mode of transportation is also air conditioned cars. So I think indirectly the amount of sunlight exposure has come down very much. So the vitamin D problem is widely prevalent. One form is to just certainly encourage to do some regular walking and preferably with some sunlight exposure. And the second thing is to think of vitamin D as a problem when someone comes with the generalized body pain, typically upper back pain sometimes and shoulder pain, and check the vitamin D. When it's very low, you do have to correct it with vitamin D medications in the form of tablets or powder. At the same time, yes, we should look at also natural sources which are abundant in seafoods, which is very common here, and all the milk-based product. Even if you don't like to take milk as such in a glass, any milk-based product in the form of cheese or butter or yogurt, of course, you need to check your other medical problems. So it is abundant source in milk-based products. It is got in egg also. It is there in sunlight exposure is important, and some green leaf vegetables also. Broccoli is very good. ဒီ no နဲ့ no ထွက်ပစ္စည်းတွေလိုအပ်တာတော့မှန်ပါတယ်ဒါပေမဲ့လည်းအခုကျွန်တော်တို့ရဲ့ဒီ modern ကျွန်တော်တို့ရဲ့ era မှာ lifestyle ကျွန်တော်တို့ရဲ့နေမှုထိုင်မှုပုံစံတွေပြောင်းလဲလာတယ်အများစုက sedentary lifestyle ရုံးနေမှာနေကြတယ်အိမ်နေမှာပဲနေတယ်ပြင်ကိုတိတ်မထွက်ဘူးအပြင်ထွက်ရင်လည်းကားတွေ air condition နဲ့အကုန်လုံးအလုံးဖြစ်နေတဲ့အတွက်ဒီနေအောင်ကြီးထိတွေ့မှုကိုမရှိကြတဲ့အခါမှာဒီ vitamin D deficiency ကတိတိတတ်တာပေါ်များလာတာတွေ့ရပါတယ်တကယ်တော့ဒီ vitamin D ဆိုတဲ့ဒီ vitamin D synthesis ဖြစ်ပေါ်မှုမှာကျွန်တော်တို့နေအောင်ကြီးကအလွန်အရေးပါပါတယ်
ကယ်လ်ဆီယမ်ကိုစုပ်ယူဖို့အတွက်ဗီတာမင် D ရှိမှဖြစ်မယ်ဒီဗီတာမင် D ကိုအသေးကနေပြီးတော့ synthesize လုပ်တဲ့အချိန်မှာအဆင့်တစ်ဆင့်မှာဒီနေအောင်ကြီးကအရေးပြားထိပြီးတော့ဗီတာမင် D ကိုပြောင်းပဲအဆင့်တစ်ဆင့်လိုပါတယ်အဲ့တော့ဒီဗီတာမင် D deficiency ဖြစ်တာများလာတဲ့အခါမှာအခုဆိုရင်ဆေးတွေလည်းတောက်လို့ရပါတယ်အဲ့တော့တစ်ခုဖြစ်လာပြီးအဆင်မပြေဘူးခုနကခါနာဒူနာတာတွေအပြင်နေထိုင်လို့မကောင်းဘူးဆိုရင်ဒီဗီတာမင် D ကိုစစ်ရဟုတ်စစ်တဲ့အခါမှာနည်းနေဖြည့်ဆွက်ပြီးတော့ပေးရမှာဖြစ်ပါတယ်ဒါတွေကတကယ်တော့သဘာဝတရားထဲမှာအကုန်လုံးရှိပြီးသားဖြစ်တဲ့အတွက်သဘာဝနဲ့နေထိုင်မယ်ဆိုရင်ဒီဟာကိုကာကွယ်ပြီးသားဖြစ်မယ်ကျွန်တော်တို့ရဲ့ဒီ new era မှာဖြစ်လာတဲ့လူငယ်တွေက gain တွေဆော့မယ်အထဲမှာပဲနေတဲ့အခါမှာဒီ sunlight exposure မရတဲ့အတွက် outside outdoor activity တွေနည်းလာတဲ့အတွက်ဖြစ်တာဖြစ်နိုင်တော့လမ်းများရှောက်တာမျိုးလုပ်မယ်ဆိုလို့ရှိရင်တော့ဒါတွေကိုကာကွယ်ပြီးသားရရှိမှာဖြစ်ပါတယ်တဲ့ဟုတ်ကဲ့နောက်ဆေးအနေနဲ့ကတော့စစ်လဲစစ်မယ်လိုအပ်လို့ရှိရင်ဆေးတွေပေးမယ်ဆိုရင်လည်းဖြစ်နိုင်ပါတယ်နောက်အစိမ်းရောင်အရွက်တွေနောက်ဒီ coffee ဒုတ်တွေဟုတ်မုံလာဦးတွေဒီ green leafy vegetables ပေါ့အဲ့ထဲမှာလည်းဒီ vitamin D ကများပြားပါတဲ့အတွက်ဒါတွေကိုလည်းစားတောက်ပေးဖို့တက်မျှတာစွာစားတောက်ပေးဖို့လိုအပ်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆရာကြီးအခါနာတာကောဘာပြဿနာကြောင့်ဖြစ်ရတာလဲဘယ်လိုမျိုးကျွန်တော်တို့ကာကွယ်သင့်တယ်လဲခင်ဗျာဆိုတော့ဒီခုနကတကူလုံးမှာဆိုရင်ကျွန်တော် biomechanics ရှိတာပေါ့လူတယောက်ကိုကောင်းမွန်စွာရက်တည်ထားဖို့အတွက်ခါကအလွန်အင်မတန်မှအရေးကြီးပါတယ်ဟုတ်ကဲ့ဒါတော့သူကအရေးကြီးဆုံးပဲပင်မဥကောင်းကောင်ကနေပြီးတော့အုံနောက်ကနေပြီးတော့ပြန်ဆင်းလာတဲ့အောက်လျှောက်တောက်လျှောက်မှာခါယိုစစ်ကြောယိုစစ်လေပင်ယိုစစ်အားလုံးပေါင်း30ရှိတယ်ဟုတ်ဒီအစစ်30လုံးကသူ့ရဲ့အလုပ်ကိုသူညီညီမျှတာဝန်ထမ်းဆောင်ထားလေပင်ကလေပင်တာဝန်ကြောတာဝန်ခါတာဝန်ဘင်းညောင်ယိုအားလုံး30မှာငယ်စဉ်တည်းကနေပြီးတော့သူ့ရဲ့ကာဗေချာရှိဟုတ်ဒီလေပင်ဆိုရင်အနောက်ကိုကော့နေရမယ်ခါဆိုရင်အနောက်ကိုကော့နေရကြောကအရှိကိုကုန်းနေရဒီသူ့ရဲ့ posture ပေါ့ငယ်စဉ်တည်းကသူကသူ့ကိုယ်သူကောင်းမွန်ကြမ်းမာနေထိုင်မယ်တတိဆွဲထားပြီးတော့နေတဲ့ပုံစံမျိုးတတိတက်တာအေးစေနေတဲ့ပုံစံမျိုးမှာအမြဲတမ်းထိုင်တတိပေါ့သွားရင်သွားတတိစားရင်စားတတိနေတဲ့ posture နဲ့ဒီခါကိုထိန်းညှိထားဖို့လိုပါတယ်ဟုတ်ကဲ့အဲ့လိုထိန်းညှိထားတဲ့နေရာမှာကား alignment လိုပဲဒီ body alignment ညီမျှဖို့ကဘေးမှာရှိတဲ့ဆိုင်းကျိုးတွေရှိတယ်အဲ့ဆိုင်းကျိုးတွေကြွက်သားတွေကနေပြီးတော့ဒီခုနဆရာပြောတဲ့ကာဗေချာတွေရဖို့အတွက်အမြဲတမ်းထိန်းညှိပေးထားဖို့လိုပါတယ်အဲ့တော့ကျမ်းမာတန်ဆွမ်းတဲ့လူတယောက်အနေနဲ့ကတော့သူနေပုံထိုင်ပုံအားကစားလေးလိုက်စားမယ်လုပ်မယ်ဆိုရင်တော့ဘာမှစိုးရိမ်စရာမရှိပါဘူးအဲ့ကြားထဲမှာမလိုက်နိုင်ဘူး posture ပြက်လာပြီဆိုရင်တော့ posture သူ့ရဲ့ပုံစံပြက်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုခံစားရမှာဖြစ်တယ်ဟုတ်တော့နေမှုထိုင်မှုမှားမယ်ဥဆိုကလေးတွေကကြိုးဖို့အကြီးတွေလေးလို့ရှိရင်ခါယိုကောက်တာဖြစ်လာဒါအမှန်တော့မဟုတ်ပါဘူးတကယ်တော့ဒီခါယိုကောက်ကအခုကျွန်တော်ထည့်ပြောရရင်မွေးရပါအလိုလိုဖြစ်လာတာကြိုးဖို့အကြီးလွယ်လို့ဖြစ်တာမဟုတ်ဒါပေမဲ့ကြိုးဖို့အကြီးလွယ်လို့ကောင်းလားဆိုရင်ဘယ်ကောင်းမလဲဟုတ်ကဲ့မနိုင်တဲ့ဝန်တွေကိုတော့လူကမထမ်းဆောင်ဖို့လိုပါတယ်တင်းလျှောက်ပတ်တဲ့ဝိတ်ကိုတင်းလျှောက်ပတ်တဲ့ခွန်အားနဲ့ဝန်နဲ့အားနဲ့မျှမယ်ဆိုရင်ဒီလူတွေကကျမ်းမာတန်ဆွမ်းတဲ့လူတွေဖြစ်နေမှာအားကစားသမားတယောက်ပုံစံအမြဲတမ်းနေထိုင်နေမယ်ဆိုရင်ဒီခါနာယောဂါကိုတော့ကာကွယ်ပြီးသားရဘာကြောင့်နာလာလဲဆိုရင်သူ့ရဲ့ weight ကအများဆုံးကခါရဲ့အောက်ဆုံးမှာဟုတ်နံပါတ်4နဲ့5အစစ်မှာတကူလုံးရဲ့ weight က transmit လုပ်လာတယ်အောက်ကဒူးကောင်းအောင်မရောက်ခင် hip ကိုမရောက်ခင်မှာနောက်ဆုံးခံထားတဲ့4နဲ့5ခါယူနံပါတ်4နဲ့5နဲ့ကြားမှာရှိတဲ့ကုရှင်များကတော့ဒဏ်ရာအရဆုံးဖြစ်ပါတယ်အဲ့ဒဏ်ရာရလာတဲ့အခါမှာစပြီးတော့အသက်30ပတ်ဝန်းကျင်လောက်ဆိုရင် active ရန်အဓာတ်ပေါ့လူငယ်လူရွယ်တွေအလောက်ကန်လှုပ်ရင်းနဲ့မနိုင်ဝန်တွေထမ်းရင်းနဲ့လေဆိုင်မယ်ကောက်ဆိုင်မယ်နောက်ပစ္စည်းတွေကိုကိုမနိုင်တဲ့ဝန်တွေကိုဝန်နဲ့အမမျှပဲမမယ်ဆိုရင်နှစ်ခုကြားမှာရှိတဲ့ဝါရှာပြားလေးခုနဒူးကောင်းမှာရှိသူပဲခါးစစ်မှာရှိဟုတ်အဲ့ရှိတဲ့အစစ်ကအထဲမှာရှိတဲ့ရေဓာတ်ခန်း6လာပြီးတော့ပျက်စီးလာမှာဖြစ်တယ်ဟုတ်ကဲ့အဲ့လိုပျက်စီးလာရင်အနောက်ကိုကျွံထွက်လာရင်ဒီ6တော့ကိုလာတဲ့အာယုံကြောမာတွေကိုလာညက်တယ်ဟုတ်လေဘင်းမှာလည်းရှိတယ်လေဘင်းမှာလည်းညက်ရင်လေဘင်းအာယုံကြောညက်ရင်ဒီလက်တွေကိုထိခိုက်ခါအာယုံကြောညက်ရင်ဒီ6တော့တွေကိုထိခိုက်မှာဖြစ်တယ်အဲ့တော့နာလာနဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါပြောကြဆိုကြရတယ်အယိုးကြီးပေါင်းဆိုပြီးတော့မှပြောကြဆိုကြတာရှိပါတယ်အဲ့တော့အယိုးကြီးပေါင်းငါဘယ်နေရာတွေမှာဖြစ်လို့ဘာကြောင့်ဖြစ်ရတယ်ဆိုတဲ့ဟာလေးကျွန်တော်သိချင်ပါတယ်ခင်ဗျာhe like to know
from the question, very common we call Yoji bone. It means the spica spondylosis, lumbar spondylosis, all the osteophyte around the spine, and also the osteophyte in the knee, or the marginal osteophyte. This is a protective mechanism for the joint. But in the fracture, we call the callus, also the protective mechanism and uniting the fracture. This is a fracture callus, and here is osteophyte. And most of our laymen, they think a UG bone, it's not good. If the osteophyte spondylosis happen, the progress is worse, and how they like to know how to avoid the spondylosis. No, the spondylosis, it is something which is in connection with the spine. Yeah. Maybe the person may be referring to ankylosing spondylitis, in which you get osteophytes like knee, but it is connecting the spines together and thereby causing stiffness of the back. Yeah. You find it difficult to bend forwards and backwards. Yeah. Spondylosis means the back support of the spine is a little bit weak. Yeah. So ankylosing spondylitis, where you see osteophyte like in the knee, is different from lumbar spondylosis, which commonly you get in the X-ray report, which is indicating that the back side of the spine, the support is somewhat weak. Yeah. The osteophytes in the knee, yes, it is a protective mechanism by the body to distribute the load through a bigger area of the joint so that the joint can tolerate that load. Yeah. But the callus which forms in the fracture site is different to the osteophyte. Yeah. The callus which forms at the fracture site, it is to stick the bones together and to bring more strength to the bone, and it's a different bone, it's a woven bone. It starts from blood, and then the blood becomes soft bone, and the soft bone becomes a more strong bone, and that is essential to restore the strength to the fracture site. Yeah. Whereas the osteophyte is to increase the width of the bone so that the load is distributed to the bigger area, and it starts rubbing against the lining of the joint, the synovium and the capsule. One, it causes stiffness. Two, by this irritation, it also causes pain. Yeah. So spondylosis is weakness of part of the element of the spine in the back. If you're saying osteophytes in spine also, which is connecting all the spines, it is ankylosing spondylitis, a genetically related condition for which they have to be identified by a particular blood test, and some anti-inflammatory medication has to be given, and particularly exercises to keep the flexibility, otherwise the entire body will become stiff. Yeah. So ဆရာကြီးဖြေတာကတော့ဒီကျွန်တော်တို့လူတွေပြောနေတဲ့အယိုးကြီးပေါင်းအကြောင်းပေါ့ ဟုတ် အယိုးကြီးပေါင်းနဲ့ပတ်သက်ရင်ပထမဆုံးသူရှင်းပြတာတော့ခါယိုးမှာခါယိုးစစ်တစ်ခုလုံးကခိုင်သွားတဲ့ယောဂပေါ့ဒါတော့ ankylosing spondylitis ဆိုခေါ်တယ်သူကတော့ဒီခါစစ်တွေကတစ်ခုနဲ့တစ်ခုလှုပ်လို့မရအောင်ဝက်စစ်လို့ဖြစ်သွားအကောင်လုံးကသူကလှုပ်လို့မရတော့အဲ့လိုဖြစ်တယ်ဆိုရင်တော့ဆရာကြီးပြောတာတော့ဒီအယောင်ကျတဲ့ဆေးတွေပေးလို့ရတယ်အရေးကြီးဆုံးကတော့ခိုင်နေတဲ့ခါကိုသုံးလို့ရအောင် flexibility လို့ခေါ်တဲ့လှုပ်ရှားမှုကိုအများကြီးလုပ်ပေးရမှာဖြစ်တယ်။တော့ကောင်းရင်နဲ့နောက်ဆုံးပြန်ထပြီးတော့သူ့ရဲ့မျက်နှာမြေကြီးကိုကြည့်ပြီးတော့အရှိကိုမမြင်တော့တဲ့အထိသူကဖြစ်သွားနိုင်တယ်မဆောင်ရှောက်ရင်။ဒါအဲ့ဒါကို flexibility ပြန်ပြီးတော့ကောင်းအောင် posture ကောင်းအောင်ဒီ ankylosing spondylitis ဖြစ်တဲ့လူတွေမှာကာကွယ်ဖို့အရေးကြီးပါတယ်။သူကတော့ဒီ genetic ခေါ်တဲ့ဒီမျိုးရိုးကြောင့်ဖြစ်တဲ့ယောဂဖြစ်တယ်။သူ့ကိုယောဂဖြစ်အောင်သိဖို့အတွက်ကတော့ဓာတ်မှန်တွေရိုက်ကြည့်လို့ရတယ်။သွေးစစ်ကြည့်လို့ရပါ HLA
27ဆိုတော့ positive ဖြစ်တယ်အဲ့ဒါနဲ့မဟုတ်ဘဲနဲ့ခုနကပြော ankylosing spondylitis မဟုတ်ဘဲနဲ့ lumbar spondylosis ဆိုတာကတော့ခါးမှာရှိတဲ့ကြောရိုးရဲ့အနောက်မှာရှိတဲ့ကြွက်သားတွေအားနည်းလာတဲ့အတွက်ခါးမှာဖြစ်လာတာပါသူကတော့ဒီခါးရိုးစစ်မှာဘေးကပြောတဲ့ကျွန်တော်တို့အမြဲပြောနေကြီးပေါင်းဆိုတဲ့အယိုးတွေတက်လာပါအဲအယိုးတွေဘာကြောင့်မို့တက်လာလဲဆိုရင် surface area ကိုသူက weight bearing ကိုပို့ပြီးတော့ကျဲအောင်သူကလုပ်ပေးတာဖြစ်တယ်ဒူကောင်းမှာဆိုရင်လည်း osteoarthritis ဖြစ်တယ်ရင်ဘေးမှာ osteophyte တွေဖြစ်လာလုပ် bearing area cartilage surface area ကိုသူကကျဲပြတ်အောင်လုပ်ပေးခြင်းအဖြစ်လူကိုကောင်းအောင်လုပ်ပေးတာပါဟုတ်ကဲ့နောက်အယိုးကျိုးတဲ့အခါမှာဖြစ်တဲ့ callus ဆိုတာကြတော့သူကတော့ခုနကဟာတဲ့ osteophyte တွေနဲ့မတူပါဘူးသွေးကနေပြီးတော့ပြန်ပြီးဖြစ်လာတယ်ဒီသွေးကနေပဲသူကအယိုးတွေကိုဒီ woven bone ဆိုတဲ့ဒီအယိုးနုအဆင့်အယိုးတစ်ဆင့်ဆင့်ပေါ့အယိုးမာတဲ့အထိအဆင့်ဆင့်ကိုအယိုးပြန်ဆက်ဖို့အတွက်ကူညီပေးတဲ့ဖြစ်စဉ်တစ်ခုဖြစ်ပါတယ်ဒါမှသာဒီအယိုးကလည်းပြန်ဆက်မှာဖြစ်ပါတယ်သူကတော့ကျွန်တော်တို့အယိုးဆက်ဖို့အတွက်ဖြစ်လာတဲ့ callus formation မှာအဲ callus ရဲ့နောက်ပိုင်းပြန်ပြတ်သွားမှာခက်တာဖျားတဲလို့ရှိရင်ညမ်းစောက်လိုမျိုးပဲဒီအယိုးပြန်ဆက်ဖို့အတွက်ညမ်းနေဆင်ထားတယ်အဲမှာသွေးကြောတွေဆဲတွေကနေပြီးတော့အယိုးတွေပြန်ဖြစ်လာပြီးအယိုးကပြန်ဆက်သွားတာဖြစ်ပါတယ်ဟုတ်ကဲ့သူနဲ့ခုနကအစစ်မှာဖြစ်တဲ့ osteophyte နဲ့တော့မတူပါဘူးလို့ဆရာကြီးကရှင်းပြပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆရာကြီးရဲ့မိတ်ဆွေပဲဖြစ်ပါလိမ့်မယ် Professor ဒေါက်တာခင်ညိုဆိုပါတယ်သူကတော့ဗာပြောထားလဲဆိုတော့ဆရာဦးကျော်မင်းဆိုရှင်နဲ့အခုလာရောက်တဲ့ဟိုနေပေါ့နော်ဆရာဝန်ကြီးနဲ့ပူးပေါင်းပြီးတော့လေမြန်မာပြည်သူတွေခံစားနေရတဲ့ဒုနာပြဿနာကိုဟိုကူညီဖြေရှင်းပေးဖို့အစီအစဉ်ရှိမလားဆိုတာသူသိချင်ပါတယ်တဲ့ဒါလေးဆရာပြောပြလို့ရမှာဟုတ်ဒီဆရာကြီးကတော့အပိုလိုဆေးဝါးနေပြီးတော့ဆရာကြီးဒီ 4HR ကနေပြီးတော့ဖိတ်ကြားတဲ့အတွက်ကျွန်တော်တို့နိုင်ငံကိုဒီလူနာတွေကြည့်ဖို့အတွက်ရောက်လာတာဖြစ်ပါတယ်ဆရာကြီးအနေနဲ့ဖြည့်ရှင်းပေးနိုင်တာတော့အခုလိုမျိုး head talk တွေပြောပေးနိုင်မယ်နောက် patient ပေါ့ out patient တွေကိုလူနာတွေကိုကြည့်ပေးနိုင်မယ်တကယ်လို့အဲ့လူနာတွေအနေနဲ့ဆေးကုသတဲ့အခါမှာကျွန်တော်တို့နိုင်ငံတွင်းမှာလည်းဒီယောဂတွေကိုကုသလို့ရပါတယ်ဟုတ်ကဲ့ဒါပေမဲ့စာတွေကဒီယူရီးယားစင်ကာပူဒီရှေ့တောင်အာရှနိုင်ငံတွေမှာလည်းကျွန်တော်တို့နိုင်ငံကနေပြီးတော့အပြင်ထွက်ပြီးတော့ဆေးကုနေတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးပဲအိန္ဒိယမှာဆရာကြီးတို့ရဲ့အပိုလိုဆေးရုံကိုအထူးသဖြင့်တော့ဒီ liver transplant ပေါ့ဒီလိုမျိုးအသေးစားထိုးဖို့လူနာတွေတော့ကုသူတို့နိုင်ငံမှာဆိုရင်ကျွန်တော်တို့ထက်ပို့ပြီးတော့အများကြီးကောင်းတာတော့ဒီ tumor surgery ပေါ့ကင်ဆာယောဂါမှာပြန်ပြီးတော့လုပ်တဲ့ယောဂမျိုးတွေမှာဆိုရင်တော်တော်များများဒီအနောက်နိုင်ငံတွေနီးပါးလောက်ကိုတဲစားတို့ဆိုလဲနိုင်ငံတကာမှာအိန္ဒိယအများကြီးအရေးအတွက်အများကြီးလုပ်တာဖြစ်တဲ့အတွက်သူတို့လက်တွေရောသူတို့ကုသမှုတွေကတိကျပြီးတော့ကောင်းမွန်တာကိုကျွန်တော်တို့လေ့လာသိရှိရပါတယ်အဲ့တော့ဒီဆရာကြီးနေနဲ့ပူးပေါင်းပြီးတော့လုပ်မယ်ဆိုရင်အကျိုးအများကြီးရှိနိုင်ပါတယ်ကျွန်တော်တို့နဲ့ပူးပေါင်းနေရတော့ဒီကိုရီးယားဂျပန်ဒီစင်ကာပူထိုင်းလန်အိန္ဒိယချင်းနိုင်ငံတွေကဆရာဝန်တွေကကျွန်တော်တို့နိုင်ငံကလူနာတွေလာပြီးတော့ကြည့်ရှုပြီးတော့ကုသပေးနေပါတယ်ဟုတ်ကဲ့ပါအစိုးရနဲ့ကျွန်တော်တို့ရဲ့ဌာနနဲ့ယောဂပညာဌာနနဲ့ပူးပေါင်းပြီးတော့လည်း program တွေကိုနှစ်စဉ်မပြတ်ကျွန်တော်တို့ပုံမှန်လုပ်နေပါတယ်အခုရှေ့ဆက်ပြီးတော့ဒီအိန္ဒိယနဲ့ related ဖြစ်ပြီးတော့ဆက်ပြီးတော့သွားမယ်ဆိုလဲကျွန်တော်တို့ကအစဉ်သစ်မှာပဲတကယ်တော့အိန္ဒိယနဲ့မှမဟုတ်ကျွန်တော်တို့ပါကစ္စတန်နောက် China တရုတ်အိန္ဒိယချင်းနိုင်ငံတွေအကုန်လုံးနဲ့ကျွန်တော်တို့အခုဆိုရင်ပူးပေါင်းပြီးတော့အစီအစဉ်တော်တော်များများကိုဆောင်ရွက်နေတာဖြစ်တဲ့အတွက်ခုနကဆရာမကြီးမေးသလိုမျိုးကျွန်တော်တို့အစီအစဉ်ရှိပါတယ်လုပ်နေပါတယ်အရင်လည်းဆရာကြီးတွေရဲ့အစီအစဉ်နဲ့ကျွန်တော်လုပ်ခဲ့ပါတယ်ရှေ့လျှောက်လဲကျွန်တော်တို့ပူးပေါင်းပြီးတော့စီစဉ်ဆောင်ရွက်သွားမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့အခုမေးသွားတဲ့ထဲမှာကျွန်တော်တို့အဒူးနာခါနာတာပေါ့နော်ပြီးလို့ရှိရင်အယိုးကြီးပေါင်းပြီးသွားပြီဆိုတော့ဒီမှာဒီဆရာကြီးကိုကျွန်တော်တစ်ဆက်တည်းပဲမေးချင်တာကကျွန်တော်အယိုးပါတာပေါ့နော်အယိုးပါတာပြီးလို့ရှိရင်အယိုးပွားတာဒါတွေရောဘာကြောင့်ဖြစ်ရတာလဲဘယ်လိုမျိုးကျွန်တော်တို့ဆင်ခြင်နေထိုင်ရင်ဒီယောဂကနေပြီးတော့မှဟိုတက်တာမလဲပေါ့နော်ဒီယောဂမရနိုင်မလဲခင်ဗျာ Now the next question for you is about the osteoporosis and everybody like to know about the osteoporosis and how to prevent and how to take care and prevent treatment. Yes, very important topic for any country actually. In fact, in the afternoon talk, I did mention about osteoporosis. It is very common than we think, and even
in the very well-developed and advanced countries, the statistics suggest the screening is under par. There are two differences. One, commonly people think osteoarthritis and osteoporosis are same. It is two different things. The osteoarthritis, it is something which affects the joint and causes joint pain, and osteoporosis applies to the entire skeleton, and it implies the strength of the bone is decreasing with time. Yeah. The commonest reason will be is age related, particularly the woman. About 1 in 3 or 1 in 5 women after menopause are at risk of developing osteoporosis. Yeah. More so if they've had their uterus or ovaries removed at young age for some particular reasons. Yeah. Then there is also osteoporosis which can happen, which is called secondary osteoporosis, which is because of some medication they have to be on for other conditions, particularly steroids. Yeah. In people with rheumatoid arthritis or asthma or some skin conditions, and people with other endocrine disturbance, particularly anything related to the thyroid and parathyroid and cortisol. Yeah. So that is group is called secondary osteoporosis. Yeah. But in both groups, the common thing is the bone density is reduced. Yeah. Thereby it causes bone pain. So they complain entire skeleton pain. Also, they are at risk of developing easy fractures. Yeah. If they have a small fall, not necessarily a big accident. Yeah. To diagnose it, we need something called DEXA scan. It is simple, it is like ultrasound, it is not radiation, and it gives a value, and based on the WHO criteria, you can put someone as saying you have osteoporosis, you don't have osteoporosis. And the treatment, you do have to check their vitamin D and calcium and correct it first, as well as there are some wonderful medication which has come, depending upon that person's whatever choice. You can either go for weekly oral medications or yearly injections which can reduce the amount of bone being removed from the body. And more recently, I use what called combination therapy, which is parathyroid hormone in a very small dose as a daily injection, like people with diabetic taking insulin injection, for about 9 months to 1 year, and then I put them on this once a year injection. Yeah. And it improves the bone strength, improves their symptoms, and prevents further deterioration in their bone density. It is still very largely underscreened. At least as primary doctors, we should screen the people who are at risk, that is the elderly people who have had early menopause, early hysterectomy, ovaries, or any secondary causes, or if someone has had a fracture, screen them to look for this reason and at least start treating them. For people who have kidney issues where the bone strength is weak, some of this medication cannot be used, but even for them there is a oral preparation which is available, which can be used safely, once a month dosage. So by and large, it is common, more common in women, needs screening of the at-risk population, at least after a certain age or after certain type of fractures, family history, heavy smoking, heavy alcohol intake, heavy steroid induced, and the treatment is medical and very effective. Yeah. The general Yuba yoga ne not osteoarthritis ne osteoporosis ka sindule ဖြစ်နေတော့လူတွေကမှားတတ်ပါတယ်တဲ့ osteoarthritis ဆိုတာကအစစ်မှာဖြစ်တဲ့အစစ်တွေရောင်တဲ့ယောဂဖြစ်တဲ့အတွက်သူကတော့အယိုးပါတာနဲ့မဆိုင်ပါဘူးအယိုးပါတာဆိုတာ osteoporosis ပါ osteoporosis ဆိုတာကတကူလုံးမှာရှိတဲ့အယိုးအကုန်လုံးမှာဖြစ်နိုင်တယ်ဟုတ်သူတစ်ဖြစ်တော့ the axial skeleton ဆိုတဲ့ spine vertebra တွေနောက်လောင်းဘုံတွေဖြစ်တဲ့ radius ဒီလက်ဖြန့်ရိုးတွေပေါင်ရိုးတွေရဲ့ထိပ်တွေမှာရှိတဲ့အ
ယူတွေကယူတိတ်သီးစသူ့ရဲ့ bone density bone density ညော့နေလာတဲ့အယူပါခြင်းဆိုတာဖြစ်ပါတယ်တဲ့အဲ့တော့အဲ့လိုမျိုး osteoporosis ဖြစ်တာအကြောင်းကတော့အများစုကတော့အသက်ကြီးလာရင်ဖြစ်တယ်အယူအဖြစ်နဲ့အပြက်ကပိုများလာတဲ့အခါမှာဖြစ်တယ်လို့ပြောပါတယ်နောက်တစ်ခုကဒီဆေးလေးတောက်မယ်အရက်အလွန်ကျွံတောက်မယ်ကဖိန်းပါတဲ့အရည်တွေတစ်ဖက်ရည်ကော်ဖီကိုလာတွေအများကြီးတောက်မယ်ဆိုရင်လည်းဖြစ်နိုင်ပါတယ်ကိုလေးချိန်ကြာဆင်းလာရင်လည်းဖြစ်နေအဲ့လိုမဟုတ်ဘဲနဲ့အမျိုးသမီးတွေမှာအဖြစ်များတာတော့အမျိုးသမီး9ယောက်မှာ1ယောက်အမျိုးသမီးတော်တော်များများမှာမိရက်ဆုံးလာပြီသွေးဆုံးတဲ့အခါမှာ estrogen ဟော်မုန်းတွေမထွက်တော့တဲ့အခါမျိုးမှာဒီအယိုးပါယောဂါကဖြစ်လာပါတယ်တချို့ကျတော့ဒီယာဒီဆုံးမှမိရက်ဆုံးမှမဟုတ်ဘဲနဲ့စောစီးစွာတအိမ်တွေတာအုပ်ပြုံတွေထုတ်လိုက်တဲ့လူနာတွေမှာဆိုရင်လည်းဒီလိုမျိုးဖြစ်နိုင်ပါတယ်ဒါတွေကဒီ primary osteoporosis လို့ခေါ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ secondary osteoporosis တခြားကြောင့်ဖြစ်လာတဲ့အယိုးပါခြင်းကြတော့ဆေးတွေတောက်တာပေါ့ဒီ asthma လိုမျိုးပန်းနာရည်တက်ရှိတဲ့သူတွေယောဂအဆင့်မြင့်ရောင်တဲ့တခြားယောဂတွေမှာဒီ steroid လို့ခေါ်တဲ့ဆေးတွေကို prednisolone steroid တွေကိုရှည်ရှည်ဆွဲတောက်တဲ့သူတွေမှာတော့ဒီအယိုးပါယောဂဖြစ်လာမှာတွေ့ရတယ်နောက်တစ်ခုကတော့ဒီ thyroid တို့ parathyroid တို့ဟော်မုန်းတွေထွက်တဲ့ဟော်မုန်းတွေမထွက်တော့ဘူးဆိုရင်လည်းဒီယောဂဖြစ်နိုင်ပါတယ်ဒီယောဂတွေကတော့ဒီ secondary osteoporosis ကိုဖြစ်စေတယ်ပေါ့ဒီအယိုးပါရဲ့ယောဂကတော်တော်လေးကဘာမှာဖြစ်များပါတယ်ကျွန်တော်တို့နိုင်ငံမှာလည်းနှစ်စဉ်အယိုးပါကဘာအယိုးပါယောဂနေဆိုပြီးတော့ကျွန်တော်တို့အောက်တိုဘာလ20ရက်နေ့မှာကျင်းပတယ်ကမ်ပိန်းတွေလုပ်တယ်ပုံမှန်ကျန်းမာရေးဝန်ကြီးဌာနကအနေနဲ့ပါကျွန်တော်လုပ်ပေးပါတယ်ဒီယောဂကိုကုသမယ်ဆိုရင်တော့ဆေးရှိပါတယ်ခုနကကျွန်တော်ပြောတဲ့လေ့ကျင့်ခန်းတွေကတော့အထွေထွေကာကွယ်နိုင်တဲ့ဟာပေါ့အဲ့လိုမဟုတ်ဘဲနဲ့ဆေးတောက်မယ်ဆိုရင်နေ့စဉ်တောက်တဲ့ဆေးတွေရှိတယ်နေ့စဉ်တောက်တဲ့ဆေးမဟုတ်ဘဲနဲ့လစဉ်တောက်တဲ့ဆေးရှိတယ်လစဉ်တောက်တဲ့ဆေးအပြင်ရေရာလီတစ်နှစ်တစ်ခါထိုးရတဲ့ဆေးတွေလည်းရှိဒီဆေးတွေကတော့အလွယ်တကူလဲဝယ်ပြီးတော့ treatment တွေယူလိုက်လို့ရှိရင်လည်းဒီယောဂတွေကုသလို့ရပါတယ်ဒီအယိုးပြန်မာတဲ့ဆေးပေါ့စမ်းတက်တဲ့အခါမှာလွယ်ကူစစ်ဆေးလို့ရတယ်ကျွန်တော်နိုင်ငံမှာပဲအလွယ်တကူပဲဒီ DEXA scan ဆိုတဲ့ဟာ ultrasound လိုမျိုးပဲစမ်းတဲ့ဒီခြေချင်းဝတ်ကို ultrasound ဆက်လေးနဲ့စမ်းတဲ့အခါမှာလည်းအယိုးပါတာကိုတွေ့နိုင်တယ်ဒါကတိကျမှုတော့မရှိဘူးတိကျတဲ့ဟာတော့ DEXA scan ကတော့ X-ray computerized ပေါ့ဒီ7မျိုးကနေပြီးတော့ကျွန်တော်တို့အစိုးရဆေးရုံတွေမှာလည်းရှိတယ်ဗီတိုရီယာဆေးရုံဒီအခု international ဆေးရုံတော်တော်များများမှာဒီစမ်းသပ်မှုကိုတော်တော်များများစစ်ဆေးလို့ရနေပါပြီအဲ့လိုစစ်ဆေးလို့နဲပြီဆိုရင်တော့ကုသမှုလိုပါတယ်ဘာကြောင့်ကုသမှုလိုလဲဆိုတော့ဒီဟာနဲလာပြီဆိုရင်အယိုးကျိုးနိုင်ချေများလာတော်တော်တိုင်အောင်ထိခိုက်ဒဏ်အရာယုံမဟုတ်ဘဲနဲ့ပုံမှန်လေးလဲယုံနဲ့သူကအယိုးကကျိုးသွားနိုင် force နည်းနည်းလေးနဲ့အားနည်းနည်းလေးနဲ့သူ့တန်အောင်မမျှဘဲနဲ့ကျိုးသွားနိုင်တာဖြစ်တဲ့အတွက်ကာကွယ်ဖို့အတွက်ကုသဖို့လိုပါတယ်အခုနောက်ပိုင်း combination therapy လို့သူရှင်းပြတာတော့ဒီ parathyroid hormone ကိုသူ6လနေပြီးတော့ဒီတစ်နှစ်သုံးလိုက်မယ်သုံးပြီးသွားတဲ့နောက်ပိုင်းမှာရှေ့ဆက်ပြီးတော့လည်းဒီဆေးကိုပထမတော့နေ့စဉ် insulin စီးကြိုသမားမှာ insulin ထိုးသလိုမျိုးပဲနေ့စဉ်တော့သူကထိုးရနာ6လတစ်နှစ်ထိုးပြီးသွားရင်နောက်ပိုင်းကျရင်တော့ခုနကဆရာပြောတဲ့တစ်ပတ်တစ်ခါတစ်လတစ်ခါတစ်နှစ်တစ်ခါဆေးတွေကိုသူပေါ်တဲ့ဆေးရဲ့ brand ပေါ်မှာမူတည်ပြီးတော့သူရဲ့ indication အတိုင်းထိုးမယ်ဆိုရင်တော့ဒီယောဂကိုကုသလို့ရပါတယ်လို့ရှင်းပြပါတယ်ဗျဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာပြည့်ပြည့်စုံစုံဖြည့်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်မေးခွန်းတွေကိုခြုံငုံပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့အဖြစ်များတဲ့ပြဿနာတွေပေါ့နော်ဒီမှာခါနာတဲ့ကိစ္စကိုတော်တော်များများလေးမေးထားတယ်ပေါ့နော်အဲဒီတော့ကျွန်တော်တို့ကသူမေးခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်ဆေးတောက်ရင်လည်းဒါမသက်တာဘူးဆေးပြီးလို့ရှိရင်လည်းဆေးထိုးလို့ရှိရင်လည်းခဏပဲသက်တာတယ်ပေါ့လေဆိုတော့အဲ့ဒါကိုဘယ်လိုလုပ်ရမလဲပြန်ကောင်းအောင်ဘယ်လိုလုပ်နိုင်မလဲဆိုတဲ့မေးခွန်းတွေကတော်တော်များပါတယ်ဆရာအဲ့တော့ဆရာပဲဖြည့်ပေးပါဦးခင်ဗျခုနပြောဆိုကုသမှု program တွေကုသမှုဒီထုံးတန်းတွေကတော့ရှိတာပေါ့ရှိပေမဲ့လည်းယောဂဖြစ်မှကုသမယ်ဆိုရင်တော့တော်တော်လေးနောက်ကျပါတယ်ဟုတ်ကဲ့ယောဂဆိုတာမဖြစ်ခင်ကြိုတင်ပြီးတော့ကာကွယ်လို့ရတာဖြစ်တဲ့အတွက်ငယ်ရွယ်စဉ်တွေကကိုမိမိအယိုးမိမိစောင့်ရှောက်ခဲ့မယ်ကိုယ့်ရဲ့ကျန်းမာရေးကိုကျန်းမာရေးကိုစောင့်ရှောက်ခြင်းအပြင်ဒီအယိုးဆိုတာပင်တိုင်ပဲလေဒီကိုယ်လုံးကိုထောက်ပံ့ထားတဲ့ပင်တိုင်
မိမိကိုမိမိစောင့်ရှောက်မယ်ဆိုရင်ဒီအယိုးကိုစောင့်ရှောက်ပြီးသားအခြေအနေကိုရရှိမှာဖြစ်တယ် ဟုတ် မှန်မှန်ကန်ကန်သာလေ့ကျင့်ခန်းလုပ်မယ်အားကစားလုပ်မယ်ကျန်းမာတန်ဆွမ်းတဲ့လူနေမှုပုံစံနဲ့နေထိုင်မယ်ဆိုရင်တော့ဒီယောဂတွေကိုကာကွယ်ခြင်းဒီ prevention is better than cure ဖြစ်တဲ့အတွက်ကာကွယ်ခြင်းဒီကုသခြင်းနဲ့အများကြီးထိရောက်မှာဒါကတော့ကျွန်တော်အနေနဲ့အများကြီးအားပေးလို့ပါတယ်နေ့စဉ်ပုံမှန်လမ်းလျှောက်ဖို့ကိုယ့်ရဲ့ရှိတဲ့အချိန်တွင်းမှာပဲဒီသတိနဲ့နေလိုမျိုးပဲကိုမိမိလေ့ကျင့်ခန်းနဲ့စောင့်ရှောက်မယ်ဆိုရင်ဒီယောဂတွေတော်တော်များများပြီးမှာပါနောက်တစ်ခုကတော့ source ဆိုတာသိရှိဖို့အတွက်အခုဆိုရင်အလွယ်တကူကိုယ့်ရဲ့အိမ်ကြီးပတ်ဝန်းကျင်မှာပဲဒီ general practitioner ဆိုတဲ့ GP ဟုတ် ချွေယောဂကုဆရာဝန်တွေနဲ့တိုင်ပင်လို့ရတယ်သူတို့နဲ့တိုင်ပင်ပြီးတော့သူတို့ကညွှန်ကြားပြီးတော့ရှေ့ဆက်ပြီးတော့လိုအပ်မယ်ဆိုရင်စစ်ဆေးလို့ရတယ်အခုလိုမျိုးကျွန်တော်တို့ပြောနေတဲ့ head talk တွေနားထောင်နေမယ်ဒီ Facebook ဆိုလဲတော်တော်များများအကုန်လုံးကိုကျွန်တော် explore လုပ်လို့ရတယ်ဒီအကြောင်းအရာတွေအကုန်လုံးရှိပြီးသားဒါတွေကိုသိချင်တယ်ဆိုရင်ဘာမှမခက်ဘူး direct ခေါ်ပြီးတော့ဆရာတို့ကိုမေးလိုက်မေးခွန်းတစ်ချက်ရိုက်တယ်အဖြေတစ်ခုထွက်လာဖို့ကမလွယ်ဘူးဒါပေမဲ့ဒီထွက်လာတဲ့အဖြေတွေ validity ပေါ့လူတိုင်းဖြေရအောင်အမှန်ကန်ဆုံးဖြစ်ဖို့ကိုကပြန်ပြီးတော့ screening ပြန်လုပ်အောင်ဖြစ်တယ် knowledge base ကတော့အများမြန်တယ်ဒီအသိတရားတွေကတော့အများကြီးပဲဒီအသိတရားတွေအကုန်လုံးကိုအတွက်အသုံးချဖို့အတွက်ကိုနဲ့တင့်တော်အောင်သုံးချဖို့ကတော့ကိုယ်တိုင်ကပဲ screen လုပ်ပြီးတော့လုပ်ရမှာဖြစ်ပါတယ် ဟုတ်ကဲ့ပါ အဲ့လိုမျိုးနေထိုင်မယ် source ဆိုတာသိအောင်ရှာဖွေမယ်ဖြစ်လို့ရှိရင်မြန်ကုသမယ်မှန်ကန်စွာဆရာဝန်နဲ့တခြားကုသမယ်ဆိုရင်ဒီယောဂတွေကိုဖြေရှင်းနိုင်မှာဖြစ်တယ်မှန်ပါတယ်မပြောက်ဘူးမပြောက်တော့တစ်ခါပြပြီးတော့ပျောက်သွားတဲ့ယောဂမျိုးမဟုတ်ဒါက life long ပဲသူ့ဘဝမှာအမြဲစောင့်ရှောက်ဒီဆေးတောက်တယ်ဒီယောဂပျောက်သွားပြီဆရာဝန်နဲ့မတွေ့ရတော့ဘူးအဲ့လိုမဟုတ် ဟုတ် တသက်စာမှာစောင့်ရှောက်မှာဖြစ်တဲ့အတွက်ဆရာဝန်နဲ့အမြဲတွေ့စရာမလိုပါဘူး ဟုတ်ကဲ့ မိမိကိုမိမိတတိနဲ့စောင့်ရှောက်မယ်ဆိုရင်ကိုယ်တိုင်ကဆရာဝန်လိုပဲကိုအတိနဲ့ဒီကတိရဲ့အတိတွေကိုအသုံးချမယ်ဆိုရင်အများကြီးအကျိုးရှိမှာဒီကြားထဲမှာလွဲချော်မှုမရှိအောင်ပြန်ထိန်းညှိဖို့အတွက် consultation တွေ့တဲ့လူတိုင်ပင်မယ်ဆွေးနွေးမယ်အချင်းချင်းတငယ်ချင်းချင်းပြောဆိုမယ် group talk တွေပြောမယ်ငင်းကြခုံကြမယ်ပြောကြဆိုကြမယ်ဆိုရင်ဒါတွေအများကြီးတိုးတက်လာမှာအရင်လိုမဟုတ်တော့ဘူးငယ်တုန်းကဒီလာတာပြင်အောင်မှာလေဟာပြင်မှာစကားပြောသူလိုမျိုးကစားဝိုင်းနေပေါ့အဲ့လိုကစားဝိုင်းနေအခုကတော့မရှိတော့ဖုန်းနဲ့တယောက်နဲ့တယောက်ပြောနေကြတော့ဒီကာချာ chain ကိုရက်ထားလို့မရဘူးကျွန်တော်တို့ရဲ့သားသမီးတွေလူငယ်တွေကဒီတိုင်းဖြစ်လာသူတို့ကိုကျွန်တော်တို့ဘယ်လိုဆွဲခေါ်ပြီးတော့ဒီနေအောင်ကြီးအောက်ကိုရောက်ဖို့လာရအောက်ကိုရောက်ဖို့ဘယ်သွားမလားနေုံမီလုံးအောက်တွေအောက်မှာနေမလားဆိုတာတော့ lifestyle ဟုတ် ဒါတင်းလျောက်ပတ်အောင်နေထိုင်ရမှာမိမိတာဝန်ပဲဖြစ်ပါတယ် ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာကျွန်တော်ဆရာကြီးဒေါက်တာကိုစီနန်ကိုဆက်မေးပြစေအောင်သူဆိုတဲ့တယောက်ကသူ့မိအတွက်မေးထားပါဒါပါခြေထောက်ကတဖြည်းဖြည်းနဲ့ပုံမှန်မဟုတ်ပဲပေါ့လေတစ်ဖက်ကတွဲကျနေတယ်ဆရာဝန်ကိုပြောမေးကြည့်တဲ့အခါကျပြကြည့်တဲ့အခါကျတော့ပေါင်အဆင့်တစ်ခုကြားနေပြီးတော့အယိုးဆက်ကနေပြီးတော့ပြက်စီးလာတယ်လို့ပြောရပဲပြက်စီးလာတယ်လို့ပြောတယ်တဲ့ဆိုတော့ပြီးလို့ရှိရင်အစားထိုးကုရမယ်လို့လည်းပြောတယ်ဘယ်လိုနီးလန်းကိုအသုံးပြုပါတယ်လေအသုံးပြုသင့်ပါတယ်လေပေါ့လေဘယ်လိုမျိုးကုသမှုကိုခံယူသင့်တော်မလဲဆိုတာသူမေးထားပါတယ်ခင်ဗျာ One person asked for her mother and she suffered from the osteoarthritis of the hip that's why she can't walk well so how to treat for the osteoarthritis of the hip Okay, we need to examine her and basic thing we would need is a x-ray and if the x-ray shows the arthritis is quite at end stage she could have a successful hip replacement. We also need to rule out any problem from the back. A lot of times, sometimes people say hip pain, but they point towards the back. So the hip joint is basically more in the groin area and the spine is in the lower back. So we should assess both the lower back, lumbar spine region as well as the hip. And like the person says, if there is arthritis actually in the hip ball and socket joint, at that age, if the medicines has not given good relief of pain and they're having difficulty with their day-to-day activity
hip replacement is the one of the most successful procedures in orthopedics. Currently, the design and the material has evolved over the past 30 years. We have designs of hip replacements which lets them do almost 90 to 95% of activities what a person with normal hip joint can do, including being able to sit on the floor, climb stairs. People who drive can drive. Essentially, most of their activity back again with the relief of pain. Dislocation is one thing which we worry about in the artificial joint, but with a newer, more advanced design, that is now very, very less. And they last for about 20-25 years easily. So I would suggest she should get it evaluated. In X-ray, most of the time we will be able to tell the answer. If it's uncertain, we should get the MRI of the lower back as well to rule out any spine problems. And if it is only the hip, at that age, I would suggest she would probably need a hip replacement. Thank you. ဆရာကြီးဖြစ်ရတော့ဒီလူငယ်ရဲ့အမေမှာဒီတင်ပဆုံနေမှာဖြစ်လာတယ်ဒါကတော့အခုပြောတဲ့အတိုင်းဆိုရင်တော့ဆရာတယောက်နဲ့တိုင်ပင်ဆွေးနွေးဖို့လိုပါတယ်အဲတိုင်ပင်ဆွေးနွေးပြီးတော့စမ်းသပ်တဲ့အခါမှာသူ့ရဲ့ပြဿနာကဒီတင်ပဆုံမှာဖြစ်တာလားဒါမှမဟုတ်ရင်လည်းသူကစင်တူဖြစ်နေတာခါးကပြဿနာရတဲ့ဒီနာတတ်တယ်ပေါ့အဲ့တော့ဒီတင်ပဆုံမှာဖြစ်ရင်တော့ဒီရှေ့ပေါင်ချန်တွေမှာလာနာမှာပေါ့ခါးဖြစ်ရင်တော့ကြောမှာခါးမှာလာနာမှာပေါ့အဲ့နှစ်ခုကိုပြန်ပြီးတော့ခွဲခြားရမှာဖြစ်တယ်ဒီခွဲခြားဖို့အတွက်ကတော့တိတ်မခတ်ပါဘူးဓာတ်မှန်ရိုက်လိုက်ရင်တွေ့မှာပါဓာတ်မှန်ရိုက်လိုက်ရင်အဆင့်1 2 3 4ပျက်စီးမှုရှိပါတယ်ဒီဒူကောင်းမှာပျက်စီးလို့ပဲတင်ပဆုံစစ်မှာဒီသူက ball and socket joint အလုံးခွက်နဲ့အလုံးနဲ့ joint မှာပျက်စီးလာခဲ့ရင်တော့ဒီပျက်စီးမှုကိုကုသရမှာဖြစ်တယ်ဆေးကုလို့တော့သူကမရတဲ့အတွက်အစားထိုးလဲရမယ် joint replacement surgery ဆိုတော့လုပ်ရပါမယ်အခုဒီနှစ်30အတွင်းမှာတိုးတက်ပြောင်းလဲလာတဲ့စနစ်တွေအကြောင်းမလို့ဒီအစားထိုးကုသတဲ့စနစ်ကအလွန်ပဲအောင်မြင်ပါတယ်90-95%လောက်အောင်မြင်တယ်နှစ်20-30လောက်ဒီပစ္စည်းတွေကခံတဲ့အတွက်တော်တော်လေးကောင်းပါတယ်သူမှကြောက်စရာတော့ဒီအစ်စ်လဲတာဖြစ်တဲ့အတွက်အစ်စ်ပြုတ်တာတော့ပူစရာရှိတာပေါ့တဲ့ဒီအစ်စ်ပြုတ်တာတွေမဖြစ်အောင်လဲအခုနောက်ထပ်ထွင်လာတဲ့ပစ္စည်းတွေကမပြုတ်ထွက်အောင်ကောင်းမွန်အောင်လုပ်ပေးနိုင်တဲ့အတွက်ဒီ total joint replacement total hip replacement surgery ကတော့သူ့အတွက် treatment of choice အကောင်းဆုံးပဲဖြစ်ပါတယ်တဲ့ဟုတ်ကဲ့ပါခန့်ကီစီမေးထားတာကတော့ဗိုက်တာမင်အမြဲတောက်ရင်ဘာဖြစ်တတ်တယ်လဲတဲ့နောက်တစ်ယောက်ကတော့ဝါဝင်းမိုးဖြစ်ပါတယ်သူကတော့အသက်48နှစ်ရှိပါပြီတဲ့အယူအားကောင်းအောင်ဗာစီးကိုဆွဲတောက်တင်ပါတယ်လေတဲ့ဒူးနဲ့ဖနှောင်းအတွက်ပေါ့လေဆရာကမေးထားပါတယ်ဒီဗိုက်တာမင်ဆိုတာတော့ဆရာတို့လိုအပ်တဲ့လောက်ပဲတောက်ဖို့လိုတာပေါ့တချို့ဗိုက်တာမင်တွေမှာဒီ fat soluble vitamin ရှိတယ် fat soluble vitamin မဟုတ်တဲ့ vitamin အဲ့ဒီ vitamin အမျိုးအစားပေါ်မူတည်ပြီးတော့ကိုယ်ခန္ဓာကနေဖြည့်ဆည်းပြစ်နိုင်တဲ့ vitamin ဆိုရင်တော့ပြဿနာမရှိဘူးကိုယ်ခန္ဓာထဲမှာမဖြည့်ဆည်းနိုင်မဲနဲ့စုလာမဲဟာမျိုး vitamin A တို့ D တို့ကတော့တိတ်များလာပြီးကြာလာရင်တော့ကိုယ်ခန္ဓာကနေဒီ vitamin တွေကိုမဖြည့်ဆည်းနိုင်တော့အဲ့ဒီခါမျိုးမှာတော့ hypervitaminosis ဆိုတဲ့ပြဿနာတွေဖြစ်လာနိုင်တယ် hypervitaminosis vitamin A တွေအများကြီးတောက်ရင်နဲ့သူကအန်လာမယ်သူရဲ့လက္ခဏာတွေပြပါတယ်ဟုတ်ဒါကြောင့်မလို့ဒီ vitamin တွေကိုအများကြီးအလွန်ကျွံတောက်တာတော့မကောင်းပါဘူးဒါပေမဲ့ကျွန်တော်တို့ထုတ်တဲ့ဆေးတွေကလိုအပ်တဲ့လောက်ကိုထုတ်ထားဖြစ်တဲ့အတွက် dose မများဘူးဆိုရင်တော့နေ့စဉ်တောက်လို့ရပါတယ်ဒီအယိုးကျန်းမာရေးအတွက်တောက်ဖို့ကတော့ကယ်လ်ဆီယမ်ပေါ့ဒီကယ်လ်ဆီယမ်နဲ့သူနဲ့အတူတွဲပြီးတော့ vitamin ကတော့ vitamin D ပေါ့ D3 ဒီနှစ်ခုကနေအောင်ကြီးရလည်းရမယ်ကိုယ်လည်းလှုပ်ရှားမှုကလည်းဒီ synthesis တွေဖြစ်မယ်နောက်နေ့စဉ်ကျွန်တော်တို့စားသုံးနေတဲ့အစားအသောက်ထဲမှာလည်းပါတယ်နိုးတဲ့ပစ္စည်းမှာရှိတဲ့ကယ်လ်ဆီယမ်တွေကလည်းပါတယ်အသားတွေထဲမှာလည်းပါတယ်အရွက်တွေထဲမှာလည်းပါတယ်အဲ့ဒါတွေကိုကိုယ်ခန္ဓာပြန်ပြီးစုပ်ယူပြီးတော့အသုံးချဖို့ normal တဘာဝကရှိပြီးသားပါဒီတဘာဝအပြင်ဖြည့်ဆွက်ပြီးတော့ RC vitamin တွေဒီ multivitamin ပေါ့ဒါတွေတောက်မယ်ဆိုရင်လိုအပ်လားဆိုရင်တော့ပြောရရင်တော့အကြမ်းပြင်း generally တော့လိုအပ်ပါတယ်တောက်ရင်ကောင်းပါတယ်ကိုယ်ခန္ဓာမှာမပိုသေး၍ကိုယ်ခန္ဓာဖြည့်ဆည်းနိုင်မယ်ဆိုရင်တောက်လို့ရပါတယ်
အရန်အလွန်အကျွံမတောက်ဖို့တော့လိုအပ်မှာဖြစ်ပါတယ် ကိုအောင်ဆန်ကတော့သူကအသက်24နှစ်ရှိပြီတဲ့ဆရာခင်ဗျာသူကနိုင်ငံခြားမှာအလုပ်လုပ်တာ4နှစ်ရှိပြီပေါ့နော်ညာဘက်လက်ကောက်ကမြန်မာပြည်ပြန်တော့မှစိုက်ကဲမတော်တဆဖြစ်တယ်ပေါ့လေအဲတော့သွားကြထိုးတန်လောက်ရှိတဲ့စတီယိုသေးသေးလေးကိုတဲ့ဆေးရုံမှာထည့်ထားပြီးတစ်နှစ်လောက်ကြာတဲ့ခါမှာပြန်ထုတ်ထားတယ်ပေါ့လေအဲတော့လက်ကောက်ဒါပေမဲ့လို့လက်ကောက်ကမကြာခဏနာနေတယ်တဲ့ဆိုတော့ခါကျတော့သူကလည်းနိုင်ငံရခြားမှာအလုပ်လုပ်ရတဲ့ခါကျတော့အလေးပင်မနိုင်တဲ့ခါသူကအလုပ်အဆင်မပြေပေါ့လေဆိုတော့တက်မှန်တော့ရိုက်တယ်တဲ့ address ဆောင်းလည်းရိုက်တယ်ပေါ့လေ6လလောက်ဆေးလဲတောက်ထားတယ်မပြောက်ဘူးတဲ့ဆိုတော့အဲ့ဒါကိုဘယ်လိုလုပ်တင်တယ်လဲဘာများဖြစ်နိုင်တယ်လဲဆိုတာကိုမေးထားပါတယ်ဆရာအဲ့ဒါလေးလည်းဖြစ်ပြပါဟုတ်ကဲ့ဒီအယိုးကျိုးတာတော့သူကုသတယ်ပြီးပြီဆိုတော့အမှန်တော့ဒီ K wire လို့ခေါ်တဲ့သွားကြထူရန်လို့ C wire ပေါ့ smoke gun လိုမျိုးစီးကြောင်းလေးကိုထိုးပြီးတော့အယိုးနှစ်ခုကိုဆက်ဖို့ကုသထားဖြစ်မှာပါဟုတ်အခုပြန်လဲထုတ်ပြီးပြီဆိုတော့တကယ်တော့ဒီအယိုးကပြန်ဆက်ပါပြီအယိုးကတကယ်တော့အယိုးချင်းထားအယိုးချင်းထိသူ့ဟာသူအယိုးကဆက်ဟုတ်ကျွန်တော်တို့ကဒီအယိုးဆက်တာကိုကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ဆက်အောင်ပြန်လဲပြင်ဆင်ပြီးတော့ကုသပေးတာဖြစ်တယ်သူ့အနေနဲ့အယိုးရဲ့ alignment ကောင်းမယ်ဆိုရင်တော့ဒီ function အနေနဲ့ပြန်ကောင်းအောင်မှာဖြစ်တယ်အခုလိုမျိုး function ပြန်မကောင်းဘူးဆိုရင်သူ့မှာကျွန်တော်တို့အယိုးဆက်တာအပြင်သူ့ရဲ့ဘေးမှာရှိတဲ့အာယုံကြောတွေအရွတ်တွေကမကောင်းလို့ဖြစ်နိုင်ပါတယ်ဒီအရွတ်တွေအာယုံကြောတွေမကောင်းဘူးဆိုရင်တော့ဒီအရွတ်တွေအာယုံကြောတွေကောင်းဖို့အတွက်ရွတ်အာယုံကြောတွေအပြင်ကိုယ်ခန္ဓာမှာဘေးမှာရှိတဲ့ကြွက်သားတွေရှိပါတယ်ဟုတ်ဒီ muscle envelope တွေပေါ့သူ့ရဲ့ဒီအစစ်ကိုခိုင်းဖို့အတွက်ဒီကြွက်သားမကောင်းရင်နောက်ထပ်ကြွက်သားတစ်ခုကအလုပ်လုပ်ပေးလို့ရတယ်ဒီအာယုံကြောတစ်ခုမကောင်းရင်နောက်ထပ်အာယုံကြောတစ်ခုကအလုပ်လုပ်ပေးရတယ် fill the gap theory လည်းရှိပါတယ်ဟုတ်ဒါကသဘာဝကလုပ်ပေးတာသဘာဝမဟုတ်ဘဲနဲ့လိုအပ်ရင်တိုင်မင်နဲ့ဆရာဝန် orthopedic surgeon နဲ့အယိုးဆရာဝန်နဲ့တိုင်မင်လိုက်ရင် muscle transfer tendon transfer တခုခုလုပ်လိုက်ရင်လည်းသူ့ရဲ့ function ကပြန်ပြီးတော့ပြန်ရလာမှာဖြစ်တယ်တော့တိုင်မင်ပြီးတော့ကုသရင်တော့အကောင်းဆုံးပေါ့တကယ်လို့မတိုင်မင်နိုင်သေးဘူးဆိုရင်လည်းသူ့အနေနဲ့လေ့ကျင့်ခန်းကျွန်တော်အမြဲပြောတဲ့ဒီကြွက်သားတွေကိုတန်ဆွမ်းအောင်ကိုမနိုင်တဲ့အရာတခုကိုနိုင်အောင်ကြွက်သားတွေကလေ့ကျင့်ပြီးတော့ခိုင်းစေလို့ရပါအဲ့လိုမျိုးခိုင်းမယ်ဆိုရင်တော့ငကောကမတန်ဆွမ်းတဲ့အဆင့်ရနေပြီးတော့တစ်ဆင့်ညှင့်ပြီးတော့တန်ဆွမ်းအောင်ကြိုးစားလိုက်ရင်သူအသုံးပြုရတာအဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ကောင်းပါစေလို့ကျေးဇူးပါဒေါက်တာကိုစီနန်ကိုမေးပြရစီဆရာကျွန်တော်တို့မှာအရေးကြီးတဲ့ဟာတစ်ခုကြံနေသေးတာအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ထင်ပါတယ်အယိုးကင်ဆာပေါ့လေအယိုးကင်ဆာနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးမေးပြပါအောင်ဆရာ Yeah, the people like to know about the osteosarcoma or some tumor for the bone tumor. Okay, primary bone tumor is percentage is less. Yeah. In the bone, more commonly what we see is a metastatic bone tumor from a cancer or tumor from elsewhere. Yeah. That is more common. With regards to tumor coming primarily from the bone itself, yes, osteosarcoma is the common one. It usually affects the person around the 20 years of age. Yeah. Between 20 and 30 years is the common age group. And then you also have tumors which can come in children around 10-12 years also. Yeah. The metastatic bone tumors, we have to evaluate from where it is coming, because the treatment will be for both the actual main cancer which is causing this bone tumor, as well as treatment for the bone which is affected. For the primary bone tumor such as osteosarcoma, compared to 10 years ago, 15 years ago, the survival chance and the outcome has improved. Yeah. Because we are able to pick them up earlier. Yeah. One will be chemotherapy before and after. Yeah. And in terms of long bones, before it was mainly amputation or removing the leg. Sure. But now we also have custom made implant. Yeah. To remove the affected part and give them an artificial joint. Yeah. Followed by chemotherapy again and maybe radiotherapy. Yeah. If the bone tumor
has spread extensively to the other parts of the body, then the situation is difficult. We do not put them through big surgeries. We focus mainly on chemotherapy and radiotherapy and keep them comfortable. Yeah. But if we can catch them early, the outlook of osteosarcoma has improved with the combination of chemotherapy, custom-made implant surgery. We are able to save the leg or the affected part, followed by chemotherapy again and very close follow-up. Yeah. So it's either metastatic bone tumor or primary bone tumor, and primary bone tumor, the osteosarcoma, yes, it's more in males and more in the age of 20 to 30 years group. So don't ignore the night pain, don't ignore the rest pain. Arthritis and things like that causes pain when you're actually walking and moving. Yeah. If someone keeps saying their pain even when they're resting their leg, we have to be alerted and go for early MRI and those tests. Yeah. ဆရာကြီးဖြေကြားတာတော့ကျွန်တော်တို့ကင်ဆာနဲ့ပတ်သက်ပြီးတော့လည်းအရေးကြီးပါတယ်ဒီကင်ဆာအနေနဲ့အများစုကအယိုးအဖြစ်တဲ့ကင်ဆာ primary bone tumor ဆိုတာတော့နည်းပါတယ်အများစုဖြစ်တာတွေက secondary bone tumor တခြားဒီရင်သားကင်ဆာဦးကင်ဆာအဆုတ်ကင်ဆာတခြားကင်ဆာတွေကနေပြီးတော့ပြန်လာတဲ့အယိုးဒုတိယအကြိမ်ရောက်လာတဲ့ metastatic bone tumor ဆိုတာအဖြစ်များပါတယ်အဲ့လိုမျိုး metastatic bone tumor ဖြစ်ရင်တော့ကျွန်တော်တို့ကငကို primary tumor ကင်ဆာကိုလည်းကုသရမယ်အပြင်ကျွန်တော်တို့အယိုးကိုရောက်လာတဲ့ကင်ဆာကိုလည်းကုသမှာဖြစ်ပါတယ်အဲ့ဒါပြင်ခုနကဒီ primary osteosarcoma ပေါ့ဒီအယိုးမှာအသက်10နှစ်နဲ့အသက်20အတွင်းမှာဖြစ်လာတဲ့သူတွေပေါ့သူတို့ကဒီဒူကောင်းပတ်ဝန်းကျင်မှာဒီယောဂဖြစ်လာ osteosarcoma လို့ခေါ်တယ်အရင်တုန်းကတော့ဒီဟာတွေကိုကျွန်တော်တို့ကခြေထောက်ဖြတ်လိုက်ပြီးတော့ကုသရတယ်ကုသဖို့အတွက်ပစ္စည်းကတေချာမရှိခဲ့ဘူးအခုဒီဘက်ခေတ်မှာတော့အစားထိုးလို့ရတဲ့ပစ္စည်းတွေမှာခုနကပြောတဲ့ဒူကောင်းအစားထိုးတာ hip အစားထိုးတာအပြင်ဒူကောင်းတင်မဆုံအစားထိုးတာအပြင်ကင်ဆာအတွက်ဖြတ်လိုက်တဲ့နေရာမှာသူ့အတွက်တီးသန့် custom made သူ့အတွက်တီးသန့်လုပ်တဲ့ procedure ပေါ့ပုံမှန်အစားထိုးပစ္စည်းမဟုတ်တော့ဘူးဖြတ်လိုက်တဲ့ဟာအတွက်တီးသန့်တက်လိုက်ရင်တော့ဒီခြေထောက်တွေကဖြတ်เสียမလို့တော့သူရဲ့ life survivor အနေနဲ့ကြိုးစားဖို့ကကျွန်တော်တို့ဒီကုသမှုကခွဲစိတ်တစ်ခုတည်းနဲ့မရဘူးဆေးသွင်းတဲ့ chemotherapy ဆိုတာလည်းလိုအပ်တယ်နောက် radiation ဓာတ်ကင်တယ်ဆိုတာလိုအပ်တယ်ဒါမခွဲခင်ကြိုတင်ပြီးတော့ဆေးသွင်းထားမယ် chemotherapy မခွဲခင်တည်းကဆေးသွင်းထားမယ်ခွဲပြီးရင်ဒီသွင်းထားတဲ့ဆေးကဒီကင်ဆာဆဲပုံဘယ်လောက် effect ဖြစ်လဲဆိုပြန်စမ်းလို့ရအဲ့ဒါအရေးကိုပြန်ပြီးတော့ဆေးတွေကို pre မှာလည်းပေးတယ် intra ပြီးတာနဲ့ post မှာလည်းဆက်ပြီးတော့အကုန်ဒီ multidisciplinary ဖွဲ့စည်းအကုန်ပူးပေါင်းပြီးတော့ကုသမယ်ဆိုရင် outlook အနေနဲ့အခုနောက်ပိုင်းဒီကင်ဆာရဲ့ survival rate လို့ခေါ်တဲ့9နှစ်သူရှင်တန်မလား10နှစ်ရှင်တန်မလားဆိုတဲ့သူရဲ့ life expectancy တွေအခုနောက်ပိုင်းတက်လာပြီဖြစ်တဲ့အတွက်ကုသတဲ့အခါမှာအများကြီးအကျိုးရှိလာဒါပေမဲ့သူသတိပေးချင်တာတော့ပေါ့ဆလို့မရဘူးခုနကလိုမျိုးအစစ်တွေနာတယ်အယိုးတွေနာတယ်ဆိုတာကလှုပ်ရှားနေလို့သူကနာတာအဲ့လိုမဟုတ်ဘူးမလှုပ်ရှားဘဲနဲ့နေရင်ထိုင်ရင် rest pain နားနေရကြသူကနားနေတယ်ဒါမှမဟုတ်ည night pain ညအိတ်တဲ့အချိန်မှာနေရင်ထိုင်ရင်သူကနာပြီဆိုရင်တော့ပေါ့ဆမှုမရှိဘဲနဲ့စောစောစီးစီးစစ်ဆေးမှုတွေစမ်းသပ်မှုတွေလုပ်မယ်ဆိုရင်အမြန်ဆုံးမြန်တွေ့မြန်ကုမှဒီယောဂတွေကပျောက်ကဲမှဖြစ်တဲ့အတွက်အလုံးပဲအရေးကြီးပါတယ်ပေါ့ဆလို့မရဘူးလို့ဆရာကြီးကတော့သတိပေးပါတယ်ဗျာကျေးဇူးတင်ပါတယ်ဆရာနောက်ဆုံးကတော့ဒါနောက်ဆုံးမေးခွန်းလေးပါခင်ဗျာ short message လေးပေါ့နော်ဒီကျွန်တော်တို့အယိုးနဲ့အစစ်ပေါ့လေနဲ့ပတ်သက်ပြီးတော့သူကခတ်တူတူပါပဲဆရာကျွန်တော်အချိန်လည်းနည်းနည်းလင့်လာပြီဆိုတော့ဆရာကြီးကနည်းနည်းပြောပြပါဆရာလည်းနည်းနည်းပြောပြပါ short message လေးပါနော် He like to short message conclusion for the people some information from you yes bone and joint problem is very common in the population one of the very common problem is about back pain neck pain and we know as orthopedic doctors a vast majority of this is due to posture in our individual respective work. Bad posture is one common cause for back and neck pain. A lot of people in IT jobs are also getting these problems because of prolonged sitting
and prolonged time on the system, prolonged travel, and all these things is related to posture. The number 2 is decreasing level of even minimal level of physical activities such as simple stretching and walking, which is also because of our very busy lifestyle is going down. So a vast majority of the back and neck pain is not always disc and disc prolapse and everything. It is due to posture and lack of very simple exercises which we can pursue every day. We did discuss about the bone strength issue. Yes, even children are getting bone pain and joint pain these days because of more of indoor activities and lack of external outside activities. So we do need to encourage our children to involve in some kind of physical activities, swimming, cycling, some minimal sports, because activity is important for bone and muscle strength. Don't ignore the wrist pain. Yes, wait for some time, but if you are not getting better, seek early consultation, get the basic minimal test, because from trying to treat the more advanced arthritis with joint replacement, the focus is shifting more to, if we catch them early, whether we can improve the joint mechanism by injection therapy, cell regeneration therapy, we can do cartilage regeneration and not necessarily replacement. So yes, posture, physical activity, diet, some minimal exercises, and as well as don't ignore the symptoms for too long. Get some early advice and simple tests in case your pain is lasting beyond rest and simple measures. Yes, very good message. ဆရာကြီးပြောတာတော့ဒီကျွန်တော်တို့အခုဆွေးနွေးတာတွေပါမလဲတော်တော်များများစုံနေပါပြီတဲ့ဒီအထူးသဖြင့်တော့လူတွေအကုန်လုံးရဲ့ posture ပေါ့ကျွန်တော်ခန္ဓာကိုယ်ကိုဘယ်လိုနေထိုင်မလဲဆိုတဲ့ပုံစံနေမှုထိုင်မှုပုံစံမှာ posture ကအရင်အရေးကြီးပါတယ်ဒီ posture မှာမှန်တဲ့အတွက်ပဲဒီ level နဲ့နာတယ်ကြောတွေနာတယ်ခါတွေနာတယ်ဒူးတွေဒီနာလာတွေအကုန်လုံးကသူ့ရဲ့နေမှုထိုင်မှုပုံစံမမှန်တဲ့အတွက်ဖြစ်တာဒီ posture alignment body alignment ကောင်းကောင်းမွန်မွန်အသက်ငယ်စဉ်ကနေအသက်ကြီးတဲ့အထိ posture တော့ပြတ်တာပေါ့ဒီ posture ကိုထိန်းသိမ်းဖို့အတွက်လိုအပ်ပါတယ်တဲ့ဒီ posture ကိုထိန်းသိမ်းဖို့အခု lifestyle က sedentary lifestyle ဖြစ်လာတယ်အထိုင်နေများတယ်ခရီးသွားလာတာများလာတဲ့အခါမှာပို့ပြီးတော့စိုးစေတယ်ကျွန်တော်ဘာတွေလုပ်မလဲဆိုရင်တော့ခုနကပြောပြီးသားလေ့ကျင့်ခန်းတွေကိုလုပ်ရမယ် outdoor activity အပြင်ကိုထွက်ပြီးတော့အားကစားတွေလုပ်ဖို့ရေကူးမယ်ကြက်တောင်ရိုက်မယ်ဒီ sport အားရင်ကစားတဲ့အားကစားဒီအားကစားတွေကိုပို့ပြီးတော့အလေးပေးရမယ်အထူးသဖြင့်လူငယ်တွေပေါ့ဟို gaming နဲ့ဒီ computer နဲ့ taxi နဲ့ဒီ lifestyle ကိုပြောင်းသွားတဲ့အခါမှာသူတို့ရဲ့ indoor activity တွေကို outdoor activity ရောက်အောင်ပြန်ပြီးတော့ပြောင်းလဲပေးရဒါလေ့ကျင့်ခန်းဒါ posture အပြင်ဆရာကြီးနောက်ထပ်သတိပေးတာတော့ဒီကျွန်တော်တို့လေ့ကျင့်ခန်းတွေအပြင်အစားအသောက်အနေထိုင်တွေကိုအများကြီးဆင်ခြင်ဖို့တတိနဲ့နေထိုင်ဖို့ပြောပါတယ်နောက်ဆုံးမှကျင်တာကတော့သူ့အနေနဲ့ဖြစ်လာခဲ့ရင်စောစီးစွာသိရှိဖို့အတွက်တိုင်ပင်ဖို့ဆွေးနွေးဖို့ထိန်ချန်မထားဘဲနဲ့မှန်မှန်နဲ့မြန်မြန်အများဆုံးဖြစ်မဲ့ယောဂကိုရှာဖွေလို့ရှိရင်ယောဂကုသလို့ရှိရင်နောက်မှကုသမယ်ဆိုကျွန်တော်လဲရမယ်ဆိုတဲ့အဆင့်ကိုရောက်ပါတကယ်လို့စောစီးစွာကုသမယ်ဆိုရင်လဲတဲ့အဆင့်မဟုတ်ဘဲနဲ့ဒီ cell replacement ဒီ stem cell therapy နောက်ပိုင်းတော့ generation တွေမှာဒီ PRP လိုမျိုးသွေးရထုတ်တဲ့သွေးရည်ကြည်ပေါ့အဲ့ဒါမျိုးတွေကိုထဲထိုးထည့်တာမျိုးတွေအများကြီးလုပ်လို့ရတယ်ဒါကမစိုးဘူးဆိုတဲ့အခြေအနေကြမှာလုပ်လို့ရတာဟုတ်အဲ့လိုစိုးတဲ့အခြေအနေရမှာကုသခြင်းမဟုတ်ဘဲနဲ့စောစီးစွာတွေ့ရင်ကင်ဆာပဲဖြစ်ဖြစ်ထိခိုက်ဒဏ်ရာပဲဖြစ်ဖြစ်ယောဂတွေပဲဖြစ်ဖြစ်စောစောကုရင်စောစောကောင်းမှာဖြစ်တဲ့အတွက်မပေါ်စားပဲနဲ့ကုသဖို့ဆရာကြီးကတော့အကြံပေးပါတယ်ကျွန်တော်အနေနဲ့ဖိဆွဲပြောရရင်လည်းနောက်ဆုံးတော့တတိနဲ့မမေ့မလျော့မပေါ်မစားတဲ့တတိတရားနဲ့ကောင်းကောင်းမွန်မွန်နေတူက lifestyle မှာဒီကျန်းမာရေးကိုအလေးထားပြီးတော့ပြုမှုနေထိုင်မယ်ဆိုရင်တော့သူ့ရဲ့ဘဝတာတစ်လျှောက်မှာကျန်းမာနေထိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါ